อาลองตาลิซาวาจอร์รอคันซีซิงอันนี้ครูสวารีดีซีซิงโอนริซาวาตโนทานากันในตอนเซปินิซาวาตอนนี้จอกราลาลาคอนติโกไปทาคารีปงนาจันเรติดองกาเลงโอมูคามงได้อัลเลมาไซกองซีกาลาลาคอนปลุไลปารีจ้าวพรุ่งรุ่งมามงได้ต้องปิดตูดีอัดดออลุงเวก้าวเคนรีกิซาโกไซกองซีกาควมปลุลสวารีโมอูกาลาโกรักชิลายาไพรเดย์ดอเนมงได้ต้องไซบิชาวดีอัดดอนี่อสังติอายุสูงผู้บริโภคลูเอนิเรสโซเรตดาอัปราตะครองเสวงสบกังเรตดองดีโกอาจารย์อิเมคายงาตองเซปิลาโพไพรปาเรตันไนจอกาลาลาคอนติโกไปทาคาเรปงนาจันเรติดองกาเลงโกโมคามงไดอัลเลมาไซกองซีกาลาลาคอนปลูไลปาเรတကြောပြင်တိုက်ပွေးကာလာကပေါ်ဆိုင်ကောင်စီကပိတ်ထားခရီပုံနာကျွဲနဲ့ရတိတော်မူအဂရာစားသွေထားရီကနေကိုမိုခါမုန်တိုက်အလွယ်မှာဆိုင်ကောင်စီကပရင်လိုလာလာခွန်ပူပီလိုက်ပြေဖိုက်တယ်လို့ဒီသားခင်ကာသမာတီကနရင်းစရာသတော်ဌာနကိုပြောပါရီမီလာစီလီရန်ကတိုက်ခဲခရီမိုခါဆိုင်ကလုံမုန်တိုင်းတိုက်ပရီလိုရာပိုင်တော်မှာရောကလဲမှာကုံတော်ကဒီနဲ့ခရီတီတော်ကဒီပရင်လိုရီဆွေခွန်ရာခါစော်လေးဖိုက်ပါရီလာရှိမှာယောကလင်းကိုလာလာခွန်ပူထားပြီမုန်တိုင်းသောပြည်သူဒီကိုကုညီဖို့လာလာခဲ့တဲ့ကေစီရီကတီအင်ဆောက်ပီစီအပါဝန်ဆယ်ရိခတီကအစကိုပီစီဒီကိုယူဆောင်ခွန်ရားကလေးတော့စိုက်စီဆိုဒီကတွန်ကျဲထားတော့လို့ဒေတာခင်ဒီကပရော့ဆိုခဲ့ပါရီရောပုံနာကျဲရတိတောင်ကားလင်းကိုရခိုင်တိတော်အီနဲ့စိုက်ကောင်စီတဲ့ရို့တကြောပြေတိုက်ပွေးဒီဖိုက်ပေါ်ခါရီ2022ခုနိုင်ကျင်လာစီခရဝါနင်းကနေစလို့စိုက်ကောင်စီကလာလာခွန်ပိတ်ထားခါဆော်လေးဖိုက်ပါရီတကြောပြေတိုက်ပွေးကာလာတော့မှာပုံနာကျဲမူထားကစိုက်ကောင်စီတဲ့ဖွင့်ဝတယောက်ကိုရခိုင်တိတော်အီအီကဖန်စီလာပရီနောက်ရောကားလင်းမှာဆိုင်ကုံစီလာဝိစာတိုင်းဆိုင်စီရီဂိတ်ဖာကြကြီးရော်နဲ့ပဏိရောကြီးရော်ကကဆိုင်စီရီဂိတ်နဲ့ပေါတော့ဘရွန်ဆိုင်စီရီဂိတ်စားရီဆိုင်စီရီဂိတ်တီရှာရီကြီးပိတ်ပွန်ထားခါစော်လေးဖိုက်ပါရီပုံနာရဲ့ရတိတော်ကလင်းစော်ကုံစီပိုးဆောင်ရီနဲ့လူမှုစီဘော်ရီရတော်ကြီးရော်ပေါင်းခရော့စီလောက်အသုံးပြုနေရာရီကလင်းဖိုက်ပြီးအရှင်ကရမလော့စော်ပိတ်ထားခါရီရတော်နဲ့ဒီသားခင်ဒီလူမှုစီဘော်ရီဘဝတီဆုံရှုံမှုများပရခါရီလိုလေဒီသားခင်ဒီကပရဆိုခဲ့ပါရီที่ที่เราจะมาเนาะครับเราก็จะเหมือนอย่างเลยจะเล่าอย่างเจ้าหนี้จะทำให้เป็นอะไรก็จะอันนี้ที่จะดูถ้าทำได้จะเนี่ยเขาดีกว่าเขาดีกว่ามันไม่ได้เลยมีลาซิลิรันงาค่ะราคาบริณีก็ไซต์ดื่มรู้กับบุคคลบุคคลนั้นตายแค่คารีအော်အပရမုခဆိုင်ကလုံးမုန်တိုင်းကောင်စိုက်တွေ့ပုံနာတွင်ရတိတော်မူတီမှာပြာစီဆုံချုံမှုများပရခပရိကေတဲနေရှိရိပြိသူတီသောလီဘေးနောက်စားတွေ့တင်ကိုခင်စားနေကြရဆော်လီဖိုက်ပါရီရောလီဘေးသောပြိသူတီသောလာရှိမှာစာနေရိခနှင့်အမှုကတိအရေဒဂရီလွယ်နေရပိုင်မုန်တိုင်းသောရခိုင်ဒေသပရင်လွနလင်ထူနိုင်ပေါ်တော့ပြိတော်ပြိပါအလူချွန်တီဤကေစီထောက်ပဲမှုတီကိုစိုက်ကုံစီအနေနဲ့ခေါ်ပြုပြဖို့လွယ်နေရလို့လေမုန်တိုင်းကီစီရီလှုပ်ဆောင်နေရလူမုံအခွေစီတချို့ကထောက်ပြပရဆိုခဲ့ပါရီအကျွမ်းမင်းတော့ခင်ပါမောခမုန်တိုင်းတောင်းဒေတာတီကိုရှောင်းလောင်ရီပြုလုပ်တဲ့နေရာမှာမင်မောင်မိုင်းအန်ဒရီတီကိုတတိထားခဲ့ဖို့ရီဒေါပေပါအခွေစီတီကတတိပီပရဆိုထားခဲ့ပါရီဆိုင်ကလုန်းမုန်တိုင်းမောခအပရီမောပြည့်စင်မုန်တီနဲ့အမိုက်ဒရီတီကိုရှောင်းလောင်ဖေရှောင်းရီနေရာမှာမင်မောင်မိုင်းအန်ဒရီကိုတတိထားခဲ့ဖို့ UNICEF မြန်မာကတတိပီတိုက်တွန်းပေါ်ဆိုထားပါရီမုန်တိုင်းတော်မှာမင်မောင်မိုင်းနဲ့မပေါက်ကွေးသင်းရီစိတ်ကြံလဲနဲ့ပြည့်စည်သည်စာမိုကရီစာရီဂရီစာတီနဲ့မီပရိုမိုတီကောင်နဂိုနေရာတီကနေတခါနေရာတီကိုနေရာရီလီယာမျောပါလာနိုင်ပနာမတော်ခါစရာပြည်စီတီကိုတွေးရှိလာလို့ရှိခခဲ့တက်ဆရာအဖွဲ့စီတီကိုတတောင်ပေါ်အကောင်ကရခဲ့ဖို့ UNICEF မြန်မာကတတိပီတိုက်တွန်းပရဆိုထားစားလေးဖိုက်ပါရယ်2023ခုနှစ်အတွင်းမင်းမုံမိုက်ပောက်ွေးမုန်တီဤစိုက်တဲ့အရာခရော့ဆီရာခိုင်နိုသောဆိုင်ကလုန်းမုန်တိုင်းတင်သောနေရာဒီမှာရှိခသောဖိုက်တေလို့လေ UNICEF မြန်မာကထုတ်ပြန်ထားပါရယ်မင်းမောင်မိုင်းအန်ဒရီတတိပီမိုတီကိုအရေဖက်အဖွဲ့စီတီနဲ့နိုင်ငံတကာအဖွဲ့စီတီကလေးတတိပီတိုက်တွန်းမုန်တီပြုလုပ်နေခဲ့ပါရယ်Explosive Ordinary Rich Education in Myanmar အဖွဲ့ကလေဆိုင်ကလုန်းမုန်တိုင်းမိုခါအပရီအန်ဒရီကောင်းချောင်းစွာရှောင်းလော်ရီဆိုရီကောင်းစင်နဲ့မင်းမောင်မိုင်းအန်ဒရီဒီကိုတတိပီတိုက်တွန်းထားပါရီမိုခါမုန်တိုင်းသောဒေသတွေမှာအပြည့်အစည်အမိတ်တရေရှောင်းလော်ဖေရှောင်းမုန်တီကိုဆောင်ဝဲလုတ်ကင်နေခဲ့တဲ့အရှင်ဖိုက်တီအတော်ကမင်းမောင်မိုင်းအန်ဒရီကိုတတိထောက်ဖို့လိုအပ်နေတော့ဖိုက်ပါရီ
มีล้านสิริเวนิงาราคาปีนี้ใช้ดื่มโลโก้มอร์เอลเตเคคาริโมคาโมไดเดงโอราคาปีนี้อดองาเมียส่งกลุ่มด้วยแคนซาคาราบานาลูบองตะตันจอมโมไดเดงแคนซาคาราบริเกตราลิซิเชียลตีส่งคาริโลใช้กองสีกาทุกเรทาบารีจากกลุ่มรูมาโมไดต้องปิดดูดีอดองลุงเวก้าวเคเรเกซาโกใช้กองสีกาความบุรุษสวารีราคาปีนี้อดองาโมไดเดงโออักรีเจแคนซาคาราเรมูเนติบามาลาลากุญีซาวเวรีดีอดอลุงเวก้าวแข่งในเกมเล่จากกลุ่มโรกาลุโมเรอตองอพเวดีโกรุ่นเอทเวดีโอชอร์มูยงาความประโยชน์ตียาบารีจากกลุ่มโรซามงได้แต่แค่แข่งขันรีดีตาตะคุไพเกล่อพีเอสีที่เคมูนีปาคารีโลตียาบารีจากกลุ่มโรเนกาลุโมเรอตองอพเวต้องสี่จวนเนบราฮิดาตมาดิซาบริคารีเมลานาซีเตเรนิกาอเซเวปุลอปนามงได้เดงโออกรีจีเคนซาคารีมรุ่นเอติโอลาลากุญีโพดอส่งเพลคาเกซาไพบารีย่อไปส่งเพลคาบริเรนามาอัลลุงเวก้าแข่งโพมโนเนทวีโอยงโกความรู้จักตองเกลีความรู้เชื่อมระลุลีจับผู้ดีตาแข่งลูโมเรลูชาเรลูติอากาโปรบารีอากูไปความรู้เชื่อมปีเรตัวกลางจับผู้มโนมาอัลลูแกนทานาพงเลบริกิมโนเนอเนบราอัลลุงเวก้าแข่งเรซีซิงโกเพียติงคาเรลูติอาบารีโมคาไซกลอนมูไนเต็ดแข่งมงกลางจับผู้มโนมาปิญญาเรโมยงตะคราโยงอสาอูดีปาดารีอสาอูดีเนลุนีซูซูบอง 2500 จอပျက်စီးဆုံးရှုံးခရီလိုမွနိထွေအောင်ယူငါပြောပါရီရခိုင်ပြည်နယ်အတွက်မှာဘရိခရီမေလာဆေးလီရနင်းကဝန်ရောက်တက်ခဲခရီမိုခါဆိုင်ကလွန်မွန်တန်ကောင်စိုက်တွေပုံတော်ကျွန်းကြောက်တော်ရသေးတောင်မောင်တော်ပောက်တော်စားရီမွနိတီမှာလူနေအပါအဝအစားအုံမြစွာပျက်စီးဆုံးရှုံးခရီကလူနေတရိတ်ဆန်တည်ဆုံးမှုတီလေးရှိခပါရီရခိုင်မှာမုံတိုင်းတိုက်ခဲခါပြီးရင်နောက်တောတောင်တီမှာတဘောဝအလဲရောက်ပေါရောင်းနေခဲ့တဲ့တိဘောင်စောက်ပေါ်ဒီပရိုလိပြစီလာရဲ့အတော်ကောင်ဒီသောခဲ့တီအပေါ်မှာတော်ရိုက်တရိတ်စင်တီအီရန်ပရမှုတီစွာပို့လို့များပြလာနေပါရယ်ရခိုင်ပြည်နယ်ရသေးတော်မြို့နယ်မှာမေလာ30ရက်နေ့ကဒီသောခဲ့တရားဝဲဝံအကိတ်ခဲရပြီးတော့နာစိုက်တွေ့စေရုံကိုအရေးပေါ်တောင်းခါရရလို့သိရပါရယ်ရသေးတော်မြို့နယ်မယူကန်ဒေတာကျောက်စာတိုင်းကြီးရော်ကအသံငေါစိတ်ခနိုင်နေအရေးဦးမောင်နှုံးရှိသောမုံတန်ကားပြည်စီလာရီအင်ကိုပူပရာမှာအတုံပူပေါ်တော့တော်ထွေးကိုနှွေကြိုးထားဖို့လာရီအချိန်မှာဝဲဝံအကိတ်ခံခါသောဖရိုက်တေလို့ဒေသခံကြီးရော်တာဒီကပြောပါရီဦးမောင်နှုံးရှိသောဝဲဝံအကိတ်ခံရပြီးဘီဖဲမြေလုံးမှာဒန်ရာအပရွန်ထေရာရှိခါဗနာတန်တောင်ဆိုင်မှာလေဒန်ရာရာရှိခါရီတော့ကောင်လက်ရှိစိတ်တွေစေမှာစေကူတာမှုခံယူနေရလို့သိရပါရီရခိုင်မှာမောဟမုံတိုင်းတိုက်ခဲခါပြီးရင်နောက်တော်ရိုင်းတရိတ်စင်တီမီကိုစောက်တောင်းနေခဲ့တဲ့တော်တောင်တီမှာသိပုံစောက်ပုံဒီပြစီလာဗနာတော်ရိုင်းတရိတ်စင်တီကလူနေကြီးရောအနေနာတီအထီလာလို့အစာရာမုံတီနဲ့ဒီသားခန်တီကိုရန်ပူမူတီညပါလာနေရလို့ဒီသားခန်တီကပြောပါရယ်မေလာ20ခန်ရယ်နေမိုတာပိုင်ကလေးရသေးတော်မျိုးနေဒွန်ပိုင်ရောကအသွဲခနိုင်စီအရေဦးမောင်လာပြီးစောကြီးရောအနေနာမယူတောင်ထေးမှာတောင်ရလုံငန်းကိုလော်လိုကရီရဲ့အချိန်မှာတော်ဆောင်ရိုင်းနောဗနာတီဆုံခါရရလို့သိရပါရယ်ရခိုင်မှာမေလာစီလီရီယန်ငါဝါရောက်တိုက်ခဲခါရီမိုခါဆိုင်ကလုန်းမွန်တန်ကောင်လူနေကြီးရောတီတောင်မကတော့တောက်တီကတိုက်ပွန်တီအများကြီးလေးပြက်စီဆုံချွန်ခါရပနာတော်ရိုက်တရိတ်စန်တီလေးအစာရိစာရှောင်းပေါမွန်ကောင်ကြီးရောအနီနော်တီအထီလာပနာအစာရာဝေမူတီရှိနေပြီလို့တီတာခန်တီကပြောခဲ့ပါရီမိုးကာလာရောက်ရှိလာရာဖိုက်တီအတော်နဲ့မုံတိုင်းသောစိုက်ပေးရှောင်းတီအတော်နေအဆောင်တီကိုအယုံဆုံးပူပောင်ပြဖို့လိုအနေရီလို့စိုက်ပေးရှောင်းတီကပြောဆိုခဲ့ပါရီရခိုင်ပြည်နယ်ကမုံတိုင်းသွန်းစိုက်ပေးရှောင်းတီအတွက်ကုညင်ကီစီဝီတီမရှိသလောက်နေပါနေပြီးခင်လရှိနေအဆောက်တီကိုပယ်လို့ပြပွန်ဖို့အကူညီတီလိုအနေဝေလို့စိုက်ပေးရှောင်းတီကပြောဆိုခဲ့ပါရင်တချို့စိုက်ပေးရှောင်းစခန်တီမှာဆိုခင်ဆန်စီလေးဘူးစီစာအနည်းရှာရာဆောကလွေလို့တခါကုညင်ကီစီစောတီမရှိသိမ့်လို့လေးသိရပါရင်လရှိရခိုင်မှာအိမ်ဆောက်ပစ္စည်းတီအစားမတန်စီတီမော်တာနေပြီးခင်စိုက်ပေးရှောင်းတီအနေနဲ့နေအဆောက်တီကိုပယ်လို့ဆောက်ဖို့အတွက်အခါခေးဖိုင်းနေကြရဆိုလေးဖိုက်ပါရင်စိုက်ပီးချောင်းတီအနေနဲ့အပေါ်အောင်တီမှာအမို့ကတီမရှိနေထိုင်နေကြရပြီးခင်လာရှိမှာမူရာတီကာလာရောက်ရှိလာပြဲဖိုက်တဲ့တော့မုံတိုက်ကောင်ပြစီလက်ခရွေနေအင်းအဆောက်တီကိုအယုံဆုံးပင်ပူပုံဖို့လိုအပ်နေလို့လေဘူးတီတော်မျိုးနဲ့လမ်းမစိုက်ပီးချောင်းစခင်ကတာဝန်ရှိသူတယောက်ကပြောပါရင်မုံတိုင်းတဲ့တော့ပြားပြီးသောမှာအင်းနစီနာတလုံးလုံးပဲအားလုံးပြားစီထားတယ်အဆောက်မချက်အခေါ်အမှုဆိုအားလုံးပြားထားတယ်လာရှိမှာရပုံလဟဒေသတိတော်အလုပ်ဖြားဖြားနော်ဟိုးစီစဉ်နာကိုဆောက်ဖို့ပြောင်းတော့မပြောင်းနေမတဲနေပြန်ရောက်တဲ့အင်တာလေးပဲရကြီးချုပ်ပြီးတော့ထိုင်နေထိုင်နေရတဲ့အခါကြီးစမတခုမပြောင်းဆောင်းနေတော့အခါကြီးသမေးရေရောစိုက်ပြီးချောင်းစခဲမှာဘူးတိတော်မူနေကသရာပွန်ဥယင်သာရှိုက်ရှားတောင်စံကိုတောင်နော်ရုံတောင်ကာညိုပွန်ကွန်းတောင်စပထား
ปัตตบงตะเบซิงซีตองกวนไตตะเบตองนูมาชองระตีตองมูนีกาอองชองจาวเตนเรโซชองซาริจิวอติกาအိမ်ထောင်စုနဝါတစီလီစုရှိပြီးကစုစုပေါင်းလူဦးရေ1300ယောက်ခိုလုံနေထိုင်ခဲ့တယ်လို့သိရပါတယ်။အလာတူရခိုင်ပြည်အတွင်းကရသီတောင်မြို့နယ်ကြောက်တော်မြို့နယ်မအုပ်မြို့နယ်နဲ့ပုံနာကျဲမြို့နယ်စားရွေမြို့နယ်တီကစိုက်ပစ်ရှောက်စခန်တီမှာကုညင်ကီစီဗီတီမရှိသလောက်နေပါနေပြီးကနေအိမ်အဆောက်တီလေးပင်လို့ပြုပုံဖို့လိုအပ်နေရလို့လည်းသိရပါတယ်။လရှိမှာတောက်သုံးဝီနဲ့စားနေဝိခါအခါခေတီရှိနေခဲ့တယ်လို့လည်းစိုက်ပစ်ရှောက်တီကပြောဆိုခဲ့ပါတယ်။เนี่ยจะดีกว่าจะเลอะเลอะตาลไว้โมบิละที่ไปเนี่ยปุ๊บบอลนี่แกบานล่ะแต่อยู่มาชิดีด้วยสุเลยนูสมมุติว่าไม่มาเลยตอนนี้ก็ดูเลยดันไอ้สงอายไปชิดะใช่มั้ยไปสุเลยซอบิละแกก็ไม่คันดีกว่าวิธีกาลิซอรี่อะดูดูกาลิปุ๊บบอลมิดาเกลูดิกานี่ไม่เข้าไปแกไปเจ้ามาเนี่ยไปสุเลยก็ช่วยสายพี่ชาวทีมสตาร์เนริคาบรอนตอกต้นวีตีเลอคาเคไพรนี่แกยาบิเกวีชาปามงกองอชีตีเนี่ยตากรีทีมเจมารีทีไคมูดีชินิเวโดเลไซบิชองตีกาโปรโซเกบาเรลาชิมงไดเดโกกงตีเนียริรคายเปตวงกาอควีเคลูเดซาเนไซบิชองตีมาอะซาอะซาตาวีเตเนอโมกาตีอริบอลูเอนิเกเลลาชิอะชิงทีลีเบอกุญีตีมาราวชิเตนโดเลเดต้าเคตีเนไซบิชองตีกานริซัวตรอฐานาโกซาเปโปรโซเกบาเรมูฮาไซโคโลมงไดกองรคายเปเนอตวงกาไซตวีเรตีตองปองนาจวนจาวตอมราอูมอบราမော်ဒော်ဘူးတီတောင်နဲ့ပေါတော်မြို့နယ်တီမှာထိခိုက်ပျက်စီးမှုတီကုစီရခိုင်နှုန်းအထိရှိခါပြီးကလူနဲ့တရိတ်ဆက်တီလေးတည်ဆုံမှုတီရှိခါပါရင်အကျွမ်းဆော့ရှော်မေးပါဒီတပဲအကျွမ်းရိုးနရင်ဆိုတာတောင်းဌာနကတောင်းဆက်တီရခိုင်အစည်းအဝေးဒီမှာပေါ်ပြီးဆုံးပါရောင်းအကျွမ်းရိုးအစည်းအဝေးကို DPP ရုတ်တန်လိုက်မှာအပဲစင်တနော်ကနေနေတိုင်းမော်တာရှိုင်းနာရီ45မိနစ်နဲ့မေစီမာရုတ်တန်လိုက်မှာအပတ်စဉ်တနောက်ကနေနေ့တိုင်းညစာသာခေါင်းနာရီ45မိနစ်ရောမှာခရစ်ရှိုအားပေးနိုင်ပါ रे ။စောင်းမြော်ခရစ်ရှိုအားပေးခဲ့တဲ့မိဖပြည်သူညီကောင်မတို့အားလုံးကိုကျေးဇူးများကြီးတောင်းပါ रे ။နောက်တစ်ပတ်မှလေးပရင်လို့ဆုံတွေ့ကြပါမယ်။